သွားမယ်ဆိုလို့ရှိရင်ဖြင့်သောတာပန်တည်တယ်လို့အောက်မေ့ရဒါဖြင့်ဒီဓမ္မတွေဘာရေးကြည့်ပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်ဖြင့်သက္ကာယဒိဋ္ဌိဆိုတဲ့မိစ္ဆာဒိဋ္ဌိပြုတ်ဖို့ရည်ကြည့်အဲ့တော့မိစ္ဆာဒိဋ္ဌိဆိုတဲ့သက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိမပြုတ်တာဘာကြောင့်ပါလိမ့်မလဲလို့မေးတဲ့အခါကျတော့သမာဓိဋ္ဌိမဖြစ်လို့ဒါဖြင့်ဒီဓမ္မတွေဟာသမာဓိဋ္ဌိဖြစ်အောင်ဆရာသမားကကူညီလို့ဓမ္မတွေကတတိတမစင်ညနဲ့တတိတရားပညာတရားနဲ့ခန္ဓာကြည့်ကြမယ်ဆိုလို့ရှိရင်ဖြင့်သမာဓိဋ္ဌိဖြစ်ပါလိမ့်မယ်လို့မှတ်ရမယ်သမာဓိဋ္ဌိဖြစ်ဖို့ရည်ဒီဓမ္မတို့ကိုယ်တိုင်ကြံစီလို့ဖြစ်တဲ့ရေးမဟုတ်ဘူးကလျာဏမိတ်တဆရာကောင်းသမားကောင်းရမှာသမာဓိဋ္ဌိဖြစ်တဲ့ရေးဆိုတဲ့ဥစ္စာမှတ်ကြပါဒါကြောင့်သောတာပန်ဒီရင်ကြောင့်မှာသူတော်ကောင်းနဲ့မပေါင်းသင်ရင်သောတာပန်မတည်နိုင်ပါဘူးကွာဘုရားကဟောထားသစ္စာတရားမနာရလို့ရှိရင်လေသောတာပန်မတည်ပါဘူးကွာနှလုံးသစ္စာတရားနာရညာတော့လေသမာဓိဋ္ဌိမဖြစ်လို့ရှိရင်လေသောတာပန်မတည်နိုင်ပါဘူးကွာသစ္စာတရားနာထားရင်လည်းမပြီးသေးဘူးသမာဓိဋ္ဌိဖြစ်တဲ့ဉာဏ်နဲ့သစ္စာဉာဏ်နဲ့ခန္ဓာကြည့်လိုက်တဲ့အခါကျလို့ရှိရင်သမာဓိဋ္ဌိဖြစ်လာအောင်လဲမြင်အောင်ပါပဲလို့သုံးနံပါတ်လဲမှတ်ရမှာ